ဟုတ်မင်္ဂလာပါအားလုံးပဲဘုံမတို့ဒီကနေ့တောင်ကိုရီးယားနိုင်ငံဦးဆန်မြို့ရဲ့83ကျွင်မြောက်ကိုရီးယားမြန်မာပူးပေါင်းစန္ဒပြပွဲဖြစ်ပါတယ်ဘုံမတို့အပတ်စဉ်ဦးဆန်မြို့မှာရှိကြတဲ့ကိုရီးယားနိုင်ငံသူနိုင်ငံသားတွေဟာလည်းပဲမာနိုင်ငံသူနိုင်ငံသားတွေနေတူကိုကျင်းစာစိတ်အပြည့်ဖြင့်ဝီရိယရှေ့ထားကအပတ်စဉ်မပြတ်83ကျွင်မြောက်ပြင်းမနေဒီတိုင်းစန္ဒပြပွဲတွေကျင်းပခဲ့တာဖ
ဒီအန္တရှင်စုံစုရဲ့မတရားတပ်ဖြတ်မှုတွေ၆အတပေါင်းများစွာပင်ဆက်ပြီးအတပေါင်းများစွာတည်ပြည့်စည်းနေတာအလုံးအသိပါပဲ။သက္ကသအနာရှင်စုံစုကဘလောက်ထိရောက်မှလဲခလဲဆိုလို့ရှိရင်လူတယောက်ကိုချက်ကလေးငက်ကလေးတန်ဒီကတန်နေပြီးတော့ဘုံဘုံတို့အပြစ်မဲ့ရွာတွေကိုမီးရှို့ပစ္စည်းတွေယူလောဒမီရီယာအစအရှင်လက်လက်မီးရှို့အစရှိနေပြီတပ်ပြမှုတွေဟာကမ္ဘာသမိုင်းမှာရောမြန်မာသမိုင်းမှာရောစုံစုတွေရဲ့လောရကလွယ်မျိုးလွယ်ပြီးအဲ့ဒီနေရာမှာမရှိနိုင်တဲ့ရက်ဆက်ရုံလာမှုတွေကိုဘုံဘုံအနေနဲ့တူးတယ်လည်းပြောစရာမလိုဘူးလို့ထင်ပါတယ်။အနန္တလို့တော့ဒီတော့လူတယောက်လုံးကိုဘာမဟုတ်တဲ့ဆွဆွဲချက်လေးနဲ့လက်ဘင်းကိုဓာတ်နဲ့ခုတ်ဖြတ်ပြီးတော့တတ်တဲ့ပုံရိပ်မျိုးတွေဟာအနန္တမဟုတ်တဲ့အချာဘုံဘုံတို့မသိတဲ့နေရာတွေမှာကောဘလောက်များနေပြီလဲ။ဒါလေးတွေကိုဓမ္မနိုင်ငံသူနိုင်ငံသားတွေအနေနဲ့စဉ်းစားသိပါတယ်။အမနောမနန္ဒာကိုလက်ဘေးကိုဓာတ်နဲ့ရှင်လက်လက်ခုတ်ပြီးသေတဲ့ပုံစံမျိုးဟာမနန္ဒာဟာငါတို့ရဲ့သမီးငါတို့ရဲ့တူမငါတို့ရဲ့အမျိုးဆိုရင်ငါတို့ရဲ့ခံစားချက်တွေဟာဘယ်လိုရှိမလဲ။ဟိုတနာတယ်အမနောကိုချင်းစာတယ်ဆိုတဲ့စိတ်လုံးနဲ့ကတော့မပြီးတတ်နိုင်ပါဘူး။ဒီလိုမျိုးဒုက္ခတွေညံ့ညံ့ချုပ်ငင်းကြည့်ရင်တော့အမနောနိုင်တဲ့ဘက်ကနေအင်တိုင်းအားတိုင်းထောက်ပံ့မှုတွေအရှိန်ဟုန်မြင့်ပြီးတော့ထောက်ပံ့သင့်ပါတယ်လို့ပြောကြရင်နဲ့ဒီရင်းမှာရှိတဲ့ PDF တွေတွင်ဦးတော်လိုင်းသမားတွေအခုဘုံဘုံတို့ဦးဆန်မျိုးကဘုံဘုံပါဝင်ကိုရီးယားနိုင်ငံသူနိုင်ငံသားမြန်မာနိုင်ငံသူနိုင်ငံသားတွေဟာအစိတ်တဲ့တဝမ်းတဲ့ရှိတယ်ဆိုတဲ့အကြောင်းကိုပြောကြရင်နဲ့ဘုံဘုံရဲ့စကားကိုမိကောင်းကပတ်ဆုံးတတ်ပါတယ်ရေတော်ဘုံရေတော်ဘုံရေ